ကျန်းပန်းစစ်ကောင်စီကနေပြန်လေကျိုးစိုးလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့စစ်ကောင်စီကစစ်တပ်တွင်ဒရုန်းတပ်ဖွဲ့များစတင်ဖွဲ့စည်းလိုက်ပြီးဖောင်ကြီးအမှတ်9လေးချောင်းရံကားဂွေတမရုရှားစစ်သားများကဒရုန်းတင်တဲ့ပို့ချနေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်အကျန်းပန်းစစ်ကောင်စီကဒရုန်းတပ်ဖွဲ့ဟူသောအမည်ဖြင့်တပ်ဖွဲ့အသစ်များကိုတီထောင်ဖွဲ့စည်းလိုက်ပြီးဂျန်ကုန်တိုင်း
ဒီနေ့ကတော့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 
drone ကိုတင်းနှံတက်ထားတဲ့သူမှသုံးနိုင်တာချင်းလင်းချင်းမြန်တက်ကကောင်တွေက drone မသုံးနိုင်ဘူးအခုနောက်ပိုင်း drone တွေသုံးလာတာကချင်းလင်းချင်းမြန်တို့မှ drone တက်ဖွဲ့တွေ drone တင်ကြားထားတဲ့ကောင်တွေကိုတွဲပြီးသုံးတယ်လို့ယူဆရတယ်အဲ့ဒီလိုနှီးပညာကလည်းစစ်တပ်ရဲ့နှီးပညာမဟုတ်ဘဲနဲ့ရုရှားနဲ့တရုတ်တို့ရဲ့နှီးပညာတွေဖြစ်နိုင်ချေပိုများပါတယ်ဟုစီရီယန်ဗိုလ်ကြီးလင်းထက်အောင်ကသုံးသပ်ပြောဆိုပါတယ်စစ်ကောင်စီရဲ့အမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ဗိုလ်ချုပ်ကြီးမိုးအောင်ကရုရှားနိုင်ငံသို့ AB23 ရက်နေ့မှ25ရက်နေ့ထိသွားရောက်ပြီးဆက်နှစ်ကြိမ်မြောက်လုံခြုံရေးကိစ္စရပ်များဆိုင်ရာအဆင့်မြင့်အရာရှိကြီးများအစည်းအဝေးနှင့်ရုပ်ထအကြိမ် ASEAN ရုရှားလုံခြုံရေးဆိုင်ရာအဆင့်မြင့်အရာရှိကြီးများဆွေးနွေးပွဲသို့တက်ရောက်ခဲ့ကြောင်းရင်းနောက် drone များကိုအသေးစိတ်လေ့လာမှုများလုပ်ဆောင်ခဲ့ကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်တင်ဆက်ကြောင်းကတော့မန္တလေးမြို့နယ်တွင်အင်းစည်းကားဖြင့်ထွက်လာသောစစ်သားများကိုတိုက်ခိုက်မှုစစ်ဗိုလ်တအူးသေးဆုံး၊ချောင်းမြို့တွင်တပ်ဆွဲထားသောစစ်သားများကို drone ဖြင့်ပုံကျဲတိုက်ခိုက်မှုတအူးသေးဆုံးတဲ့တင်ကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းပြည်ဦးလွင်ခရိုင်မန္တလေးမြို့နယ်ကြောင်တရားကျေးရွာမှအင်းစည်းကားဖြင့်ထွက်လာသောအကြမ်းဖက်စစ်သားများကိုမိုင်းဆွဲပြီးပစ်ခတ်တိုက်ခိုက်ခဲ့ရာစစ်ဗိုလ်တအူးသေးဆုံးခဲ့ကြောင်းမန္တလေးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပကဖထံမှသိရပါရယ်။ဧပြီလ29ရက်နေ့ကမန္တလေးမြို့နယ်ကြောင်တရားကျေးရွာမှအကြမ်းဖက်စစ်သား10ဦးဟာကာလီတစီဖြင့်ကြောင်တရားရွာတဲ့မြောက်ဖက်ကိုထွက်လာစဉ်မိုင်းဆွဲပြီးလက်နက်ငယ်များဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ရာကားမှတိမ်းမောက်သွားကြောင်းရင်းတိုက်ခိုက်မှုတွင်အကြမ်းဖက်စစ်တပ်မှဗိုလ်တအူးသေဆုံးပြီး2ဦးဒဏ်ရာရရှိကာရင်းဒဏ်ရာရရှိသူများလည်းထပ်မံသေဆုံးနိုင်ကြောင်းသိရှိရပါသည်။အဆိုပါတိုက်ခိုက်မှုကိုမန္တလေးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖရဲဘော်များကလုံဆောင်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်။ထို့ပြင်သခိုင်းတိုင်းချောင်းဦးမြို့နယ်ဘော်လုံးကွင်းဤတပ်ဆွဲထားတဲ့စစ်သားများကို drone ဖြင့်ပုံကျဲတိုက်ခိုက်ရာတအူးသေးဆုံးခဲ့ကြောင်းချောင်းဦးမြို့အခြေစိုက် BNDF တပ်ခွဲအညာမိုင်းအဖွဲ့မှတာဝန်ရှိသူတအူးကပြောဆိုပါရယ်ဧပြီလ28ရက်ညနေ 9:00 ခန်းမှာချောင်းဦးမြို့ဘော်လုံးကွင်းမြောက်ဖက်သုံးထပ်တိုက်ပေါ်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်သားများကိုဒေါ်လန်ရီတပ်ခွဲများက drone ဖြင့်ပုံကျဲတိုက်ခိုက်ခဲ့ပြီးစစ်သားတအူးပွဲချင်းပြီးသေဆုံးပြီး2ဦးပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသိရပါရယ်drone နဲ့တိုက်ခိုက်ခဲ့တဲ့စစ်ခွေး3កောင်ထိတဲ့2កောင်သေဆုံးပြီး2កောင်ကတော့ဒဏ်ရာပြင်းထန်မှုရရှိတဲ့ချောင်းဦးစေးရုံမှာစေကူတာမှုခံယူနေတဲ့လက်နက်ငယ်တွေနဲ့လည်းရန်တန်းပစ်ခတ်ပြီးအော်ဟစ်နေတယ်ဟုချောင်းမြို့အခြေစိုက် BNDF တပ်ခွဲအညာမိုင်းဖွဲ့မှတာဝန်ရှိသူတအုပ်ကပြောဆိုပါရယ်အဆိုပါတိုက်ခိုက်မှုကိုချောင်းမြို့အခြေစိုက် BNDF တပ်ခွဲအညာမိုင်းဖွဲ့မုံရခိုင်တရင်ရှိခရိုင်တရင်စနစ်တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြောင်းသိရှိရပါရယ်ဆက်လက်တင်ဆက်ပေးမယ့်တရင်ကြောင်းကတော့ရေဦးမျိုးအထွတ်စစ်တပ်စစ်စေးဂိတ်ကို40မမဖြင့်ပစ်ခတ်တိုက်ခိုက်မှုစစ်သား3ဦးသေဆုံးနိုင်ဟုဆိုတဲ့တရင်ကိုတင်ဆက်ပေးပါမယ်။သခိုင်းတိုင်းရေဦးမျိုးအထွတ်ရှိဝါဂီစစ်စေးဂိတ်ကိုအလင်းငိုက်ဝင်ရောက်တိုက်ခိုက်ခဲ့ရာစစ်သား3ဦးသေဆုံးခဲ့ကြောင်းရွှေဘိုခရိုင် MS4 တရင်ရေဦးပီဒီအက်တပ်ဖွဲ့မှတာဝန်ရှိသူတအုပ်ကပြောကြားပါရယ်။ယနေ့မေလ1ရက်မနက် 9:00 ကအချိန်ရေဦးမျိုးအထွတ်မှတက်ချက်စိုးမိုးအောင်အပါဝင်အကြမ်းဖက်စစ်သား15ဦးကံဖြင့်ဆက်ကြီးကောက်နေသောကာဝီဂိတ်ကိုရွှေဘိုခရိုင်အမှတ်၁၄တရင်ရေဦးပီရီရဲ့တပ်ဖွဲ့ဝင်ရဲဘော်များက40မမများဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား3ဦးသေဆုံးပြီး4ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါသည်။ရေဦးမျိုးအထွက်ဂိတ်ပဲတပင်းဘက်ကိုထွက်တဲ့ဂိတ်ပေါ့ဒီအတိုင်းပဲလက်နက်ကြီးနဲ့ပစ်ပြီးပြန်ဆုတ်ခဲ့တာသူတို့ဘက်ကပြန်ပစ်တာတော့မရှိပေမဲ့ကင်းရှည်ထွက်လာတာမျိုးတော့တွေ့ရတယ်။၃កောင်ကတော့တိတ်သွားတဲ့သဘောမျိုးရှိတယ်ဘော်ဒီတွေကိုတိုင်းရင်းစေးရုံထဲကိုဆိုင်ကင်နဲ့တည်သွားတာအကျန်းတဲ့၄ယောက်ကလည်းတိုင်းရင်းစေးရုံထဲမှာပဲဈေးကူတာနေတယ်လို့သိရတယ်ဒီတိုက်ခိုက်မှုကတော့အလေးငယ်ပျောက်ကြားဝင်တိုက်ခဲ့တာပါဟုရှေဘုခန်အမှတ်ဆက်လေးတရင်ရေဦးပီရီယက်တပ်ဖွဲ့မှတာဝန်ရှိသူတအုပ်ကပြောကြားပါရယ်စကိုင်းတိုင်းရေဦးမြို့နယ်မှာစစ်ကောင်စီတပ်များကမြို့ပေါ်စစ်ဆေးဂိတ်ရဲစခန်းနဲ့ဌာနဆိုင်ရာရုံးများတွင်သာတက်ဆွဲထားပြီးမြို့နယ်ပတ်ဝန်းကျင်ရှိခြေရွာများကိုနေမြေစိုးမိုးမှုမရှိတော့ကြောင်းတော်လန်ရေးတပ်များကမြို့ပေါ်တို့တက်၍စစ်ကောင်စီတပ်များကိုမကြာခဏဆိုသလိုတိုက်ခိုက်လျက်ရှိကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကျင်းတွင်းမြို့ကိုလေးလကျော်ကြားတိုက်ခိုက်ပြီးနောက်သိမ်းပိုက်နိုင်ပြီဟုချင်းညီနောင်အဖွဲ့များကတရားဝင်ကြေညာတဲ့သတင်းကိုတင်ဆက်ပေးပါမယ်
ချင်းပြည်နယ်ကံပလန်မြို့နယ်ကျင်းတွင်းမြို့ကိုတင်ပိုင်နိုင်မည်ဖြစ်ကြောင်းချင်းပြည်နယ်ကံပလန်မြို့နယ်ကျင်းတွင်းမြို့ရှိစစ်ကောင်စီစခန်းကိုနေမြေကန်စီရဲကံပလန်နယ်အတူတခြားစီရဲပူပေါင်းတပ်များ PDF များကတိုက်ခိုက်ခဲ့ကြောင်း2021ခုနှစ်အေဘီလ29ရက်နေ့မနေ့9နိုင်မိနစ်30အချိန်မှာစစ်ကောင်စီစခန်းတစ်ခုလုံးကိုတိုက်ခိုက်သိမ်းယူနိုင်ခဲ့သည့်အပြင်လက်နက်ခဲယံများကိုလည်းသိမ်းဆီရရှိခဲ
ဒီနေ့ကတော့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 
ဒီနေ့ဒီလေတင်းစီရရှိတာများတဲ့ဟုတော်လည်းရေးတဲ့ရှင်မြက်ကပြောဆိုကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်တင်းကြောင်းကတော့မြေမျိုးနဲ့တုံးပြောကြီးစစ်တပ်စစ်ဆေးကိကိုဝင်ရောက်တိုက်ခိုက်မှုစစ်သား၂ဦးသေဆုံးတဲ့တင်းကိုတင်ဆက်ပေးပါမယ်တင်းနေ့တိုင်းမြေမျိုးနဲ့တုံးပြောကြီးကြေးရွာမှာအထိုင်ချထားတဲ့အစံဖက်စစ်တပ်စစ်ဆေးကိကိုဝင်ရောက်တိုက်ခိုက်ခဲ့ရာစစ်သား၂ဦးသေ
ကျွန်တော်တို့ကတော့ဒီနေ့ကိုပြန်ပြီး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 တော့
ကျွန်တော်တို့ကတော့ဒီနေ့ကိုပြန်လည်ပြန်ခဲ့ရမှာမနေ့6နိုင်အချိန်မှာပြန်လည်စုခွာခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။ မြေခင်ပြည်သူကာကွယ်ရေးပူးပေါင်းစစ်ကြောင်းနှင့်မှတနင်္လာနေ့မြို့နယ်ပါကာဖယူမအဖွဲ့တုံးပြောကြီးအဖွဲ့တိုင်းပါကာဖလုံချုံရေးတောင်မဲနေအဖွဲ့ကျွန်းစုပါကာဖမြေခင်တရင်နှင့်တက်ခွဲနှင့်ပလောပါကာဖနှင့် Dragon Squid Drone တပ်ဖွဲ့တို့ကပါဝင်ဖွဲ့စည်းထားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်တရင်အကြောင်းကတော့လိုက်ကော်ဒီမော့ဆိုအမှတ်နေကိနှင့်ပန်ကန်းကိလက်များကိုလုံချုံရေးအကြောင်းရဲအကန့်တမ်းမရှိတဲ့ပိတ်တဲ့တရင်ကိုတင်ဆက်ပေးပါမယ်။ကရင်နေပြည်လိုက်ကော်ဒီမော့ဆိုကုန်းစည်းစည်းနေတဲ့အမှတ်နေကိ ပန်ကန်းခိတ်များကိုလုံချုံရေးအကြရဲအကန့်တမ်းမရှိပိတ်ထားမည်ဖြစ်ကြောင်းကရင်နေပြည်ကြားကာလအုပ်ချုပ်ရေးကောင်စီလိုက်ကော်မျိုးအရေးပေါ်စီမံထိန်းသိမ်းရေးကော်မတီကယနေ့တရုံဝင်ကြေညာပါသည်။မေလာတရမစတင်၍အဆိုပါခိတ်များနှင့်လမ်းများကိုရဲအကန့်တမ်းမရှိလုံချုံရေးရပိတ်ဆို့လိုက်ခြင်းဖြစ်ကြောင်းသိရပါသည်။ထို့ကြောင့်လိုက်ကော်မျိုးကန်ကြေးရွာအုပ်စုများမှပြည်သူများအနေနဲ့သက်ဆိုင်ရာကကြီးညာချက်အသစ်ထ
ဒီတစ်ခေါက်ကတော့ရိုက်ကော်မျိုးတိုင်းတိုင်ဝဲဖြစ်လာမယ်လို့ထင်နေပြည်သူတွေအနေနဲ့ချုပ်တင်ပြင်ဆင်တင်တာတွေပြင်ဆင်ကြပါဟုကယင်းပြည်ရိုက်ကော်မျိုးမှာနေထိုင်သူဒေသနေပြည်သူတအူကဆိုကြောင်းသိရှိရပါတယ်။